yeah မတံဘုဒ္ဓတာဓမ္မချ िख င်သူတော်စင်များအလုံးကိုစိတ်နှဖျားစင်ထဝရစံမှချမ်းသာကြ၏ကောင်းကျိုးချမ်းသာကောင်းကျိုးလူအင်ဆန္ဒမန္တမ ్య ပြေဝပိုင်ဆိုင်နိုင်ကြပါစေမြတ်စွာဘုရားရှင်ကုတော်မြတ်ကြီးဤအလိုဆန္ဒတော်နှင့်အညီ ရရှိကိုတော်မြတ်ကြီးဟောကြားတော်မူခဲ့သောဓမ္မခန္ဓာတွေကိုဆရာတင်ပြီးတော့ထိုးထိုးတွင်တွင်ခန္ဓာညာရောက်သစ္စာဆိုင်အောင်ဟောကြားပြတာဆူဆုံးမပြတော်မူခဲ့တော်ကျေးဇူးတော်ရှင်အကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီး ਨੇ တင်ဆရာမြင်ဆရာကြားဆရာများဖြစ်ကြသည့်မောဂုတ်ဝိပဿနာ ကမ္မထာနာစရိယဆရာတော်ကြီးများတို့ဤဥပ္ပနိဒယကိုခံယူလျက်ဘဝတန်တရာဆက်ဆက်မှာမိဘဘိုးဘွားဆွေမျိုးညီကူမောင်နှမမတော်ဆက်ဖူးသူမြည်ဒီမရှိကြလေတော့ကြောင်းအလွန်သောမိဟောင်းဖဟောင်းဘိုးဟောင်းဘွားဟောင်းဆွေဟောင်းမြူဟောင်းညီကူမောင်နှမအပေါင်းအလွန်သောဓမ္မချစ်ခင်သူတော်စင်အပေါင်းတို့အာ ယနေ့ဥစဉ်ညံမိသည်မြတ်ဓမ္မဒါနပြုမျှဝေပြေးသွားมาကတော့ကြီးစုတော်ရှင်အက္ခမဟာပ ండి တမိုးကုတ်ဆရာတော်ဘုရားကြီးဤပဋိဆက်သမုတ်ပတ်ဆက်ဝိုင်းဒေသနာအခြေခံတင်ဒန်းတရားပဲဖြစ်ပါတယ်ဒီကနေ့1385ခုဒုတိယဝါဆိုလွယ်ဥပုန်နေ့မှဒါအပိုင်း3ခု ဓမ္မဒါနပြုမြဝေပေးမှာပဲဖြစ်ပါတယ်။ကြံခဲ့တဲ့ဥပုဘ္ဗာဒုတိယအပိုင်းမှာဦးဇင်းမြဝေပေးခဲ့တာကဒါအင်္ဂါ32ပါးအဋ္ဌိပေဆိုပြီးတော့ဒါအဝိဇ္ဇာရဲ့အဋ္ဌိပေအနှဲငယ်ကိုပြောပြမြဝေပေးခဲ့ပါလေ။ အဝိဇ္ဇာသင်္ခါရဝိညာဉ်ညုတ်တာလယရဏဖတဝေဒနာတဏဥပါဒံကမ္မဘဝဇာတိဇရာမရဏဆိုတဲ့ဒီအင်္ဂါ၃၂ပါးရဲ့ဒါတဘောဓိပ္ပယ်အနှဲငယ်ကိုတော့ဒါအခြေခံအားဖြင့်သိထားကြရမှဖြစ်တဲ့အတွက်ကြောင့်မို့လို့ကျန်ခဲ့တဲ့အပိုင်းနှစ်မှာအဝိဇ္ဇာကိုပြောခဲ့ပြီပါဘီအဝိဇ္ဇာဆိုတာ မတိတာကိုခေါ်ပါတယ်မတိခြင်းသဘောရှိပါတယ်ဘာကိုမတိတာလဲတစ္စာ၄ပါးကိုမတိတာဒုက္ခတစ္စာဒ무ရိယာတစ္စာညုရောဓတစ္စာမဂ္ဂတစ္စာအဲ့ဒီတစ္စာ၄ပါးကိုမတိတာသည်အဝိဇ္ဇာအဲ့တော့အဝိဇ္ဇာသည်မတိခြင်းသဘောရှိပါတယ်မတိတာကိုအဝိဇ္ဇာလို့ခေါ်ပါတယ်အဲ့တော့နောက်တစ်လုံးတွ ाम တယ်တင်္ခါရတင်္ခါရဆိုတာ ပြုတ်လုတာကိုတင်္ခါရလို့ခေါ်ပါတယ်တင်္ခါရဆိုတာပြုတ်လုတာကိုတင်္ခါရလို့ခေါ်တယ်ဘာတွေပြုတ်လုတာကိုတင်္ခါရလို့ခေါ်တာလဲဆိုရင်ကုသူတွေပြုတ်လုတာတင်္ခါရအကုသူတွေပြုတ်လုတာတင်္ခါရဇန်နေတမထတွေအတူပြုတ်လုတာတင်္ခါရ အဲ့ဒီသင်္ခါရတိပုံညာပိသင်္ခါရအပုံညာပိသင်္ခါရအာនិ္ဇာပိသင်္ခါရဆိုပြီးတော့ဒီလို၃မျိုးရှိပါဗျာပုံညာပိသင်္ခါရဆိုတာကကုသတရားတွေကိုပြုလှုပ်တာပုံညာပိသင်္ခါရအပုံညာပိသင်္ခါရဆိုတာကအကုသတရားတွေကိုပြုလှုပ်တာအပုံညာပိသင်္ခါရအာនិ္ဇာပိသင်္ခါရဆိုတာက ရမပီရောက်ချောင်းစံသမထွေအာထုတ်ပြူလုတာကိုအာနင်စာပီတင်္ခါရလို့ခေါ်ပါတယ်။ဒါတို့ချုပ်ပြီးခေါ်လိုက်တော့တင်္ခါရပြူလုတယ်လို့ဒါပြူလုတာကိုတင်္ခါရလို့ခေါ်လိုက်တယ်။နောက်တော့ကတင်္ခါရ၃မျိုးရှိသေးတယ်။ကာယတင်္ခါရဝစီတင်္ခါရစိတ်တတင်္ခါရ ကိုယ် ਨੇ ပြုလုပ်တာမှန်သမျှကာယသင်္ခါရလို့ခေါ်ပါတယ်။ကောင်းတာပဲပြုလုပ်ပြုလုပ်မကောင်းတာပဲပြုလုပ်ပြုလုပ်ကာယသင်္ခါရ။နှုတ်နဲ့ပြောဆိုတာမှန်သမျှကိုဝစီသင်္ခါရလို့ခေါ်ပါတယ်။ကောင်းတာပဲပြောပြောမကောင်းတာပဲပြောပြောဝစီသင်္ခါရပါပဲ။နောက်တစ်ခါစိတ်နဲ့ကြံစည်တွေးတောတာကိုစိတ်တသင်္ခါရလို့ခေါ်ပါတယ်။ ကောင်းတာပဲဉာဏ်စီတွေးတော်တွေးတော်မကောင်းတာပဲဉာဏ်စီတွေးတော်တွေးတော်ဒါစိတ်တ္တသင်္ခါရပါပဲ။ကာယသင်္ခါရဝစီသင်္ခါရစိတ်တ္တသင်္ခါရကိုယ်နဲ့လှုပ်တယ်နှုတ်နဲ့ပြောတယ်စိတ်နဲ့ဉာဏ်တယ်။ဒါကိုယ်နှုတ်စိတ်၃ပါးเนี่ยหลุดတယ်ပို့အဲ့ဒါကိုလည်းပဲဒါသင်္ခါရလို့ဒီလိုခေါ်ပါလား။အဲ့တော့တို့ချုပ်ပြီးမှကာမှာကတော့သင်္ခါရဒီပြုလှုပ်တာကို ขอบาเรอဲတော့နံပါတ်7ကွတ်ထဲမှာအင်္ဂါနှစ်ပါအဋ္ဌိပယ်ဒါဦးဇင်းတို अ अ ့ဓမ္မချ िख င်သူတော်စင်များတိထွားကြပါတယ်အဲတော့အဝိဇ္ဇာဓိဘာကိုခေါ်တာလဲမတိတာကိုအဝိဇ္ဇာလို့ခေါ်ပါတယ်ဒါလွယ်အောင်ဆိုပြီးတော့မှတ်မယ်ဆိုလို့ရှိရင်တော့အဝိဇ္ဇာဆိုတာမတိတာကိုခေါ်ပါတယ်အဲတော့မတိတာကဘာကိုမတိတာလဲမသိတဲ့တရားတို့ကိုကိုယ့်ရဲ့ ញញแท้មកกูရဲ့စိတ်แท้មកទីနေရမယ်ဗို့ तू ไม่ตีด่าติสสาร4ဩติสสาร4ก็บาดีเลยဓာတ်ฤดูเลยเป้မိมิฤดูញញแท้មកตีနေရမယ်အဲ့တော့အခြေခံအပြစ်တော့อเวสาสูดาไม่ตีด่ากูขอပါတယ်ဒါเดี๋ยวไม่หม่ยยะอဲ့တော့บาไม่ตีด่าเลยဆိုတော့ဆိုတဲ့အခါကြာมาติสสาร4กูไม่ตีด่าอเวสาส အတိစာ၄ပါးဆိုတာဘာလဲဒုက္ခတစ္စာတမှုရိယတစ္စာနိရောဓတစ္စာမဂ္ဂတစ္စာဆင်းရဲဒုက္ခတစ္စာဆင်းရဲခြင်းအမှန်တရားတမှုရိယတစ္စာဆင်းရဲဖြစ်ခြင်းအမှန်တရားနိရောဓတစ္စာဆင်းရဲချုပ်ငြိမ်းရအမှန်တရားမဂ္ဂတစ္စာဆင်းရဲချုပ်ငြိမ်းကြောင်အမှန်တရားအဲ့ဒီအမှန်တရား၄ပါးကိုမသိတာအဝိဇ္ဇာအဲ့တော့အဝိဇ္ဇာဆိုတာမသိတာကိုခေါ်ပါတယ် နောက်တခါသင်္ခါရဆိုတာပြုလုပ်တာကိုခေါ်ပါတယ်ပြုလုပ်တာကိုသင်္ခါရလို့ခေါ်တယ်ဗ ారి ပြုလုပ်တာလေပုံညာပိသင်္ခါရကုတုတိပြုလုပ်တယ်အာပုံညာပိသင်္ခါရအကုတုတိပြုလုပ်တယ်အာနေဇာပိသင်္ခါရဇန်တွဲသမထတွေကိုအထုပ်ပြုလုပ်တယ်ဒါအာနေဇာပိသင်္ခါရဟောပုံညာပိသင်္ခါရအာပုံညာပိသင်္ခါရအနေဇာပိသင်္ခါရ၃မျိုးနောက်၃မျိုးကကာယသင်္ခါရ ဝစီသင်္ခါရစိတ်တာသင်္ခါရကိုယ်နဲ့ပြုလုပ်တာကာယသင်္ခါရနှုတ်နဲ့ပြောဆိုတာဝစီသင်္ခါရစိတ်နဲ့ကြံစည်တွေးတို့တာဒါစိတ်တာသင်္ခါရကာယသင်္ခါရဝစီသင်္ခါရစိတ်တာသင်္ခါရအဲ့တော့သင်္ခါရဆိုတာအတူမတ်တော့ပြုလုပ်တာကိုခေါ်ပါတယ်ဒါဓမ္မတေး quyển ထဲမှာအင်္ဂါ၅အဋ္ဌပြေပြီးပါပြီ နေににာက်တစ်ခါနံပါတ်2ကထဲကအင်္ဂါ၅ပါးရှိတယ်ဝိညာဉ်ဉာဏ်ယုတ်တာလာယဒနာဖတ်တာဝေဒနာအင်္ဂါ၅ပါးအဲ့တော့ဝိညာဉ်เนี่ยဝိညာဉ်ဆိုတာကဒီနေရာမှာမှတ်သားထားရမှာကဘဝတစ်တခုရဲ့အစဆုံးပဋိတန်ဒီဝိညာဉ်စိတ်ကိုခေါ်ပါတယ် วิญญีติปฏิตันติวิญญีปกุฏิวิญญานโซบิ๊ดอดิโลณမျိုးရှိတယ်အဲ့တော့ဒီညာမာကဝิญญีဒီညာဝิญญีအရာကဝิญญีဆိုတာဗာလဲဆိုရင်ဘဝတ္တတခုရဲ့အစဦးဇင်းတို့ဘုရားကနေสุติပြီးတော့เตပြီးတော့ဘဝတ္တတခုဖြစ်တဲ့အခါမှာဘဝတ္တတခုရဲ့အစဆုံးဖြစ်တဲ့စိတ်ကလေးအာမမဖြစ်သေးခင်အစဆုံးဖြစ်တဲ့စိတ်ကလေး အဲ့ဒါကိုပฏิတန်တွေဝိညာဉ်စိတ်လို့ခေါ်ပါတယ်အဲ့ဒါဒီဝိညာဉ်ပါပဲနံပါတ်2ကြွတ်ထဲကဝိညာဉ်ဒီဘဝတက်တခုရဲ့အစဆုံးပฏิတန်တွေဝိညာဉ်စိတ်ကိုခေါ်ပါတယ်ဒါဒါလောက်မဲ့ရင်ခြိကံအဖြစ်ရပါဘီနောက်တစ်ခုနံရုပ်နံရုပ်ဆိုတော့ဒီမှာနံရဲ့ရုပ်ရယ်ဒါဒီသက္ကလုံကလဲအာလုံးကြာပူးပြီးသားပါပဲနံဆိုတာ ဒီညမှာစေတသိက်နံကိုခေါ်ပါတယ်ရုပ်စုတာကတော့ဒါဖောက်ပြန်တက်တဲ့ရုပ်တရားကြီးပေါ့ရုပ်28ပါပေါ့အဲ့တော့28ပါကဘာດີလဲဆိုရင်ဒါခါရှင်းပြရင်ဒါအခြေခံမဟုတ်တော့ဘူးเนาะအစင်းမြင့်သွားမယ်အရန်မြားသွားမယ်ရှုပ်ထွေးသွားမယ်အဲ့တော့ဒီညမှာနံဆိုတာစေတသိက်နံကိုခေါ်ပါတယ်ရုပ်ဆိုတာဖောက်ပြန်တက်တဲ့ရုပ်တရားကိုခေါ်ပါတယ်နောက်တစ်ခါမှတ်မယ်နံဆိုတာတိတာကနံ ပြောဆိုတာမတိတာကယုတ်အဲ့တော့နာနဲ့ယုတ်ဒီဥပမာအပြည့်တွားခြင်းတာကနံတွားတာကယုတ်စားခြင်းတာကနံစားတာကယုတ်ထိုင်ခြင်းတာကနံထိုင်တာကယုတ်ဒါနာနဲ့ယုတ်ရဲ့သဘောအဓိပ္ပယ်အနည်းငယ်ပါအဲ့တော့ဝိညာဉ်ဆိုတာဘာကိုခေါ်တယ်လဲဝိညာဉ်ဆိုတာဘဝတစ်တခုရဲ့အစုံဖြစ်တဲ့ ဝိညာဉ်ဆိုတာဘဝသစ်တက်ခွရဲ့အစဆုံးဖြစ်တယ်ပဋိသင်္ဍေဝိညာဉ်ဝိညာဉ်စိတ်ကိုခေါ်ပါတယ်။မာနတ်ရုပ်ဆိုတာနန်ဆိုတာစီသသိမ့်နန်ကိုခေါ်ပါတယ်။ရုပ်ဆိုတာရုပ်တရားကိုခေါ်ပါတယ်။ဖောက်ပြန်ပြောင်းလဲတတ်တဲ့ရုပ်တရားကြီးပေါ့။ဒါကနောက်တစ်မျိုးကနန်ဆိုတာတိတဲ့သဘော၊ရုပ်ကမတိတဲ့သဘော။တွဲကျင်တာကနန်၊တွားတာကရုပ်။ ไทนินนาคันนไทนาคายุลันจินนาคันนลันนาคายุก็เดี๋ยวหมะเนาะจันนาก็อเจเฉไปแล้วกุญญเนกุตาฎิโตบ่เอ้อแล้วรอบถัดไปรอบถัดคือตาลาเยธนะตาลาเยธนะสุดาบางขอดาแล้วสุอย่างอายตนะ6ပါးกูขอပါเดตาลาเยธนะสุดาอายตนะ6ပါไอ้นี่อายตนะ6ပါสุดา อาจ่าหมดบ่ได้แมสินานครละหยากูไส้ตัวไปဖြစ်ပါเลยแมสิอจีนาอจีนครจีชาจีกูจีไส้จีบ่อะห่ากูตาลายยตนะซูดาบ่ากูขอตะเลยตาลายยตนะซูดาแมสินานครชากูไส้กูขอบ่ได้หละตาลายยตนะสอายตนะบ่ ဒါဆိုရင်အင်္ဂါနံပါတ်2ကြွတဲ့အင်္ဂါ၅ပါးမှဒါ၃ပါးပြီနောက်တခါဖတ်တာသွားဖတ်တာဆိုတာဘာသဘောရှိလဲဘာကိုခေါ်တာလဲဆိုရင်ဋ္ဌိပေါင်းစုံကြကိုဖတ်တာလို့ခေါ်တယ်။အာယုနဲ့ dvara ဋ္ဌိတယ်။မှမျက်စိနဲ့အသင်းနဲ့တွေ့တယ်။ဒါဖတ်တာရသဘောအဲ့ဒါကိုတူတုံတ်တော့ဖတ်တာဆိုတာဋ္ဌိတာပေါင်းစုံကြကိုခေါ်ပါတယ်။ နောက်တစ်ခါသွားဝေဒနာဝေဒနာဆိုတာခံစားတာကိုဝေဒနာလို့ခေါ်ပါတယ်အဲ့တော့ခံစားတာဝေဒနာများသောအားဖြင့်ဝေဒနာလို့ပြောလိုက်လို့ရှိရင်ဒုက္ခနဲ့တွဲပြီးတော့ပြောကြတာများတယ်ငါခံစားနေရတယ်ဒါဒုက္ခဝေဒနာခံစားရတာပြောတယ်ဖျားတဲ့အခါနေမကောင်းတဲ့အခါမှာလည်းပဲငါခံစားနေရတယ် အဲ့တ uhm, ေ CAL ာ iten, fire, ့အကောင်းနာကိုခံစားနေရတဲ့အချိန်မှာအကောင်းလေးစားနေရတယ်ကောင်းကောင်းသွားနေရတယ်ကောင်းကောင်းဝတ်နေရတဲ့အချိန်မှာအကောင်းကိုခံစားတဲ့အချိန်မှာကြာတော့ငါခံစားနေရတယ်လို့ဒါဘယ်သူမှမသိအောင်ကြဘူးမပြောကြဘူးအဲ့တော့ဝေဒနာတည်းဝေဒနာ၃မျိုးရှိပါအဲ့ဒီဝေဒနာ၃မျိုးကဘာတွေလဲဆိုရင်ဒုက္ခဝေဒနာဒုက္ခဝေဒနာဥပေက္ခဝေဒနာဒုက္ခဝေဒနာဆိုတာကချမ်းသာကိုခံစားတာ ကောင်းကောင်းစားရတယ်ကောင်းကောင်းအိပ်ရတယ်ကောင်းကောင်းဝတ်ရတယ်ကောင်းကောင်းသောက်ရတယ်အကောင့်တွေခံစားနေရတဲ့အခြင်းဟာဒုက္ခဝေဒနာဒုက္ခဝေဒနာဆိုတာကဆင်းရဲကိုခံစားနေရတဲ့အခြင်းဆင်းရဲကိုခံစားရတဲ့အခါမှာဒုက္ခဝေဒနာဖြစ်ပါတယ်။ဒီမှာခေါင်းကိုက်တယ်။ဗိုက်အောင့်တယ်။ဒူးနာတယ်၊ခြေနာတယ်အဆရှိပြီပေါ့။တွေ့တူးတယ်၊စီကျုတ်တက်တယ်၊စီကျုတ်ကြတယ်အဆရှိတယ်။ဒုက္ခဝေဒနာခံစားနေရတဲ့အခြင်းပါလေပဲ။ဒါဝေဒနာပါပဲ။ ဒါကဥပိ္ပကဝေဒနာကောင်းတယ်လည်းမဟုတ်ဆိုးတယ်လည်းမဟုတ်ပဲနဲ့ဒါအလယ်လတ်အာဖြစ်အသင့်တင့်အာဖြစ်ခန်းစားပြီးတော့နေတာဒုဥပိ္ပကဝေဒနာလို့ခေါ်ပါတယ်အဲ့တော့ဝေဒနာ၃မျိုးဒုက္ခဝေဒနာချမ်းသာတာကိုခန်းစားတယ်ဒုက္ခဝေဒနာဆင်းရဲတာကိုခန်းစားတယ်ဥပိ္ပကဝေဒနာအလယ်လတ်အာဖြစ်ခန်းစားတယ်အဲ့တော့ဝေဒနာကိုခန်းစားတယ်လို့ပြောရဒီညမှာဒါအတူမှတ်မယ် ရာသပိလူတွေကဝေဒနာဆိုလို့ရှိရင်ဒါဆင်းရဲတဲ့ဝေဒနာကိုပဲだပြောကြတယ်ပေါ့ဆင်းရဲတာကမှဝေဒနာလို့ထင်ကြတယ်ပေါ့ဥပမာတရားထိုင်တဲ့အခါမှာခြေထောက်တရားကျင်လာတဲ့ဒူးရည်အနာလာတဲ့ခါရီတောက်လာတဲ့ဆိုလို့ရှိရင်ဒါဝေဒနာတက်လာပြီဝေဒနာဖြစ်နေပြီမှန်ပါတယ်မမှန်မှုမှန်တယ်ဘာဝေဒနာလဲဒုက္ခဝေဒနာတွတ်တော့လဲပဲမနာမကျင်ဘဲနဲ့ထိုင်လို့ကောင်းနေတဲ့အချိန်မှာ ဟာ၆တော့တွေလည်းမနာမကျင်ခန္ဓာကိုယ်ကြီးကငြိမ်ချမ်းပြီးတော့အေးအေးစီစီလေးဖြစ်နေတဲ့အချိန်မှာဒုက္ခဝေဒနာကိုခံစားနေတဲ့အချိန်မှာကြာတော့ဝေဒနာဖြစ်တယ်လို့ဒါဘယ်သူမှမပြောကြအောင်မသုံးကြဘုံပေါ့တိလေမတိတတိလည်းမထားဘုံရပါတယ်အဲ့တော့ဝေဒနာဆိုတာအမျိုးရှိတယ်ကိုယ်ခံတာမှာဒုက္ခဝေဒနာဖြစ်နေတာလားဒုက္ခဝေဒနာဖြစ်နေတာလားသို့မဟုတ်ဥပိ္ပခဝေဒနာဖြစ်နေတာလားဒီသုံးမျိုးတွေကတစ်မျိုးမျိုးတော့ဖြစ်နေပါတယ် သို့တော်လည်းပဲဒုက္ခဖြစ်မှသာလူတွေကငှာဝေဒနာခံစားနေရတယ်လို့ဒီလိုပြောကြတာဖြစ်တယ်။အဲ့တော့ဝေဒနာဆိုတာခံစားတာကိုခေါ်ပါတယ်လို့ဒါခြေခံအသိဒီနေရာမှာဒါတော့မှတ်ပါမယ်။ဒါဆိုရင်နံပါတ်1ကွက်ထဲကဒါအဋ္ဌိပ္ပေငှာလုံးအင်္ဂါငှာလုံးကိုဒါအဋ္ဌိပ္ပေငှာမျိုးပြောသွားတာဒါပြီးပါပြီ။ပြန်ပြီးတော့ထပ်ပြောမယ်ဝိညာဉ်ဆိုတာဘာကိုခေါ်တည်းဆိုရင် ဝိညာဉ်ဆိုတာဘဝတ္တိတခုရဲ့အစဆုံးပတိပဋိသန္ဓေဝိညာဉ်စိတ်ကိုခေါ်ပါတယ်ပြန်ပြောမယ်ဝိညာဉ်ဆိုတာဘဝတ္တိတခုရဲ့အစဆုံးပဋိသန္ဓေဝိညာဉ်စိတ်ကိုခေါ်ပါတယ်နံယုတ်နံဆိုတာတိတက်တဲ့တရားယုတ်ဆိုတာမတိတက်တဲ့တရားနောက်တစ်ခါနံတွားကျင်တာကနံတွားတာကယုတ်စားကျင်တာကနံစားတာကယုတ် ထိုင်ငင်နာကနထိုင်နာကယုတ်လေလျောင်းကျင်နာကနလေလျောင်းတာကယုတ်နောက်တာလာယေရနာဆိုတာအာယတန6ပါးကိုခေါ်ပါတယ်အာယတန6ပါးဆိုတာမြက်စီးနာနှခေါလျာကိုစိတ်တို့ဖြစ်ပါတယ်နောက်ကဖတ်တာဖတ်တာဆိုတာတွေးထิดတာပေါင်းစုံပါကိုခေါ်ပါတယ်ဝေရနာဝေရနာဆိုတာခံစားတာကိုခေါ်ပါတယ် အာခန္ဓာတ္တကိုခေါ်ပါတယ်ဆိုပြီးတော့ဝေဒနာ၃မျိုးကိုလည်းပဲမိမိတို့ရဲ့ဉာဏ်ကနေပြီးတော့သိနိုင်ရမယ်ပေါ့။ဟာဝေဒနာ၃မျိုးကဒုက္ခဝေဒနာဒုက္ခဝေဒနာဥပေက္ခာဝေဒနာဆိုပြီးတော့ဟာ၃မျိုးရှိပါတယ်ဆိုပြီးတော့ဉာဏ်ကနေသိရမယ်ပေါ့။ဒါဆိုရင်နံပါတ်၄ကွက်တဲကအင်္ဂါ၅လုံးလေပြီးနံပါတ်၁ကွက်တဲကအင်္ဂါ၅လုံးလေပြီးပါပြီ။အလုံးဒီမှာ9လုံးပြီးပြီ။9လုံးပြီးပြီဆိုတော့နောက်ထပ်၅လုံးကျန်သေးတယ်။ အဲ့တော့နံပါတ်3ကွက်ထဲမှာအင်္ဂါဘယ်နှလုံးရှိလဲဆိုရင်တဏဥပါဒံကာမဘဝအဲ့တော့တဏဥပါဒံကာမဘဝတို့ရဲ့ဒါအဘိဓိပ္ပယ်အနည်းငယ်လေးကိုလဲပဲမှတ်သားထားရမှာပေါ့တဏဆိုတာလိုချင်တာရချင်တာတာယာတတ်မှတ်တာကိုတဏလို့ခေါ်ပါတယ်တဏဆိုတာဒီညပြည့်နောက်အမည်တမျိုးอ่ะသူကလောဘပါပဲ လောဘတို့ဒီမှာတဏ္ဏနဲ့ဟောတာအဲ့တော့တဏ္ဏဆိုတာလူချင်တာတတ်မှတ်တာရချင်တာဒါတဏ္ဏပေါ့အဲ့ဒီတဏ္ဏဒီဒါခွဲမဲ့ဆိုလို့ရှိရင်တဏ္ဏ၃မျိုးထွက်တယ်အဲ့ဒီ၃မျိုးပါတယ်လဲဆိုရင်ကာမတဏ္ဏရေဘဝတဏ္ဏရေဝိဘဝတဏ္ဏရေဆိုပြီးတော့၃မျိုးကာမတဏ္ဏဆိုတာကာမဂုဏ်အာရုံမှာတာယာနှစ်တ္တ လူချင်းတက်မှတ်တာဒါကာမတဏငါပြအာယုကာမဂုဏ်ကိုလူချင်းတယ်တက်မှတ်တယ်ตายရတယ်និតတ်တယ်ပို့ကာမတဏနောက်တစ်ခါဘဝတဏဘဝတဏဆိုတာကဘဝတွေမှာตายရတာនិតတ်တာဘဝတွေကိုလူချင်းတယ်ဘဝတွေကိုတက်မှတ်တယ်အဲ့ဒါဘဝတဏဝိဘဝတဏဆိုတာကတော့ delete ပြီးတာပဲဆိုတဲ့အယူဆပဲဘဝမရှိတော့ဘူးဘဝပြတ်တယ်ဆိုတဲ့အဲ့ဒီဘဝမရှိဘဝပြတ်တယ်ဆိုတာကိုသူကလည်းပြတာညစ်တတ်တာပဲเนาะတတ်မှတ်တာပဲအဲ့ဒါကိုဝိဘဝတဏလို့ခေါ်တယ်ကာမတဏဘဝတဏဝိဘဝတဏဒါတဏ၃မျိုးဒါဒီလောက်ပဲဉာဏ်ပြန်အဖြစ်အမှတ်ပါမယ်နောက်ပိုင်းဥစဉ် ดาเปลี่ยนเล่ลาได้ขาจ้ะลูกရှင်นี่ตนาတို့เจ้าของนอกปิ้วเสียได้ฉิบาติเตไอ้ใจอุเซนนั่นแหละโตเฉ็ดพี่တော့เปียวไปပါပဲดีญามาก็တော့ตนาโซดาโหลจินดายาจินดาタイヤนี่タイヤต่ํามัดตาโกดาตนาลูกขอได้ลูกဒီလိုเป๊ะมัดทาจาย่ามาဖြစ်ပါတယ်อะแล้วตนาโซดาโหลจินดายาจินดาタイヤต่ํามัดตาตนาลูกขอပါได้โอเคดาสุตนาตะลงพี่บ่ လူကျင်တဲ့ရကျင်တဲ့တာယာတက်မှတ်တဲ့နောက်တကဥပါဒံဥပါဒံဆိုတာဆွဲလန်းတာကိုခေါ်ပါတယ်ဟ ला ဥပါဒံလည်းပဲကာမှုပါဒံဒိဋ္ဌုပါဒံတိလကပ္ပုပါဒံအတ္တဝါဒုပါဒံဆိုပြီးတော့ဒီလိုလာတယ်ဗောအဲ့တော့ဒီနေရာမှာဥပါဒံဆိုတာဆွဲလန်းတာကိုခေါ်ပါတယ်လို့ပဲဒီလောက်ပဲမှတ်ခဲ့ပါမယ်တဏဆိုတာလူကျင်တာကိုခေါ်ပါတယ်တာယာတက်မှတ်တာကိုခေါ်ပါတယ်ဥပါဒံဆိုတာ ဆွဲလန်းတာကိုခေါ်ပါတယ်နောက်တစ်ခါကမ္မဘဝကမ္မဘဝဆိုတာပြုလှုပ်တာကိုခေါ်ပါတယ်သူကဗနဲ့သွားတူလဲဆိုရင်နံပါတ်1အကွက်ထဲကတင်္ခါရနဲ့သူကသွားတူပါတယ်အမိအာဖြင့်꿰နေတယ်ဒါဗိမဲ့သူတို့ရဲ့တရားကိုအာဖြင့်သူတို့ရဲ့သဘောဟာအတူတူပါပဲတင်္ခါရလည်းပြုလှုပ်တာပဲကမ္မဘဝလည်းပြုလှုပ်တာပဲသူရဲ့တရားကိုအာဖြင့်ကြည့်မဲ့ဆိုရင်တင်္ခါရဒီလဲပဲ ဒါစေတနာကိုကောက်ရတာပါပဲကမ္မဘွားဘွားဒီလည်းပဲစေတနာကိုကောက်ရတာပါပဲအဲ့တော့ဘာဖြစ်လို့ဒီနေရာမှာတူရက်တာဘင်းနဲ့တိတ်ကွတ်၃ကွတ်ဆိုပြီးတော့ဘာဖြစ်လို့ခွဲပြီးတော့ထဲထားရရလဲဆိုတော့ဒါဒီအကြောင်းလေးတွေကနောက်ပိုင်းမှာဒါပါလာမှာပါကမ္မဘွားဘွားဆိုတာပြုလို့တာကိုခေါ်ပါတယ်ဒီလိုမှတ်ထားရပါမယ်အဲ့တော့ဒီမှာ၃လုံးပြီးပြီး၃လုံးကဗာလဲ တဏឧបဒានကမ္မဘဝတဏဆိုတာလိုချင်တာရချင်တာတာယာတတ်မှတ်တာကိုခေါ်ပါတယ်ឧបဒានဆိုတာစွဲလန်းတာကိုခေါ်ပါတယ်ကမ္မဘဝဆိုတာပြုလုပ်တာကိုခေါ်ပါတယ်ဒါဆိုရင်၃လုံးပြီးသွားပြီနံပါတ်1ကွက်က1လုံးအင်္ဂါနံပါတ်2ကွက်ကအင်္ဂါ5လုံးနံပါတ်3ကွက်ကအင်္ဂါ3လုံးပေါင်းလိုက်တော့ engine ကဆဲလုံးပြီးတော့ပါ ಬಿ nlm မဲจํามาတော့တယ်အဲ့ဒါကတော့နံပါတ်4ကြွက်ထဲကဇာတိနဲ့ဇာမရဏပဲဖြစ်ပါတယ်ဇာတိဆိုတာဘုရားသစ်မှာပထမဆုံးယုံနဲ့ခန္ဓာတို့ဖြစ်ပေါ်တာကိုဒါဇာတိလို့ခေါ်ပါတယ်ပဋိသင်ဋီနီတာကိုဇာတိလို့ခေါ်ပါတယ်အဲ့တော့ဇာတိဆိုတာပဋိသင်ဋီနီတာကိုခေါ်ပါတယ်သူလည်းဘုရားသစ်စပဋိသင်နေတယ်ပေါ့ အဲ့တော့ဇာတိဆိုတာကိုဒီနေရာမှာဘယ်လိုမှတ်ရမလဲဆိုရင်ဇာတိဆိုတာပဋိသင်္ဍေတိဏိတာကိုခေါ်ပါတယ်ဘဝတေရဲ့ဒါအစဆုံးယုံနဲ့ခန္ဓာတို့ဖြစ်ပေါ်တာကိုဇာတိလို့ခေါ်ပါတယ်ဇာတိဆိုတာပဋိသင်္ဍေတိဏိတာကိုခေါ်ပါတယ်နောက်တစ်ခါဇရမရဏဇရမရဏသုဒါဦးတေတာကိုခေါ်ပါတယ်ဇရာဆိုတာအိုရာမရဏဆိုတာတေတာအဲ့ဒါကိုပေါင်းလိုက်တော့ อุราเตราโกขอบาระสรัมรณะสุราอุราเตราโกขอบาระเอรอิงกา12โหลปี้ตวาบะรีนัมเบ4กั่วกะษาติปะติตันติตีนีดาโกขอบาระสรัมรณะอุราเตราโกขอบาระถ้าปะติสะตะมุบปะอิงกา12โหลเยถ้าอะฉีกันตะโบเตียะลีดุยบาเบ အဲ့တော့ကြဲကြဲပြဲပြဲပြောရင်တော့လေဒါကြဲတာပေါ့တိုးတော်လေးပဲဦးစင်ကအခြေခံလို့ပြောထားတဲ့အတွကြောင့်မို့လို့ဘာမှမသိသေးတဲ့သူတွေနားလဲအရင်မရှုတ်သွားအောင်ဟာလာအများကြီးပြောလိုက်ရင်နားတွေရှုပ်ပြီးတော့ပြောတော့လေအခြေခံလို့ပြောပြီးတော့ပြောတာတွေကလည်းမြားလိုက်တာနားတွေလည်းရှုပ်ကုန်ပြီဘာမှမမှတ်မိတော့ဘူးဆိုတာဖြစ်မှာဆိုလို့ဒါဦးစင်ကအခြေခံသဘောတရားတော့ပဲပြောပြပေးတာဖြစ်ပါတယ်အင်းက၃၂ပါ နံပါတ်၁ကြွက်ထဲကအဝိဇ္ဇာနဲ့သင်္ခါရနံပါတ်၂ကြွက်ထဲကဝိညာဉ်နဲ့ယုတ်တဠယရဏဖတ်တာဝေဒနာနံပါတ်၃ကြွက်ထဲကတဏဥပါဒံကမ္မဘဝနံပါတ်၄ကြွက်ထဲကဇာတိစရမရဏအဲ့တော့အင်္ဂါ12ပါးရဲ့အသေးပေကိုအစဉ်တိုင်းပြန်ပြီးတော့မှတ်ကြမယ်ဗောနံပါတ်၁ကြွက်အဝိဇ္ဇာဆိုတာမသိတာကိုခေါ်ပါတယ် သင်္ခါရဆိုတာပြုလုပ်တာကိုခေါ်ပါတယ်။အမှတ်1က့်။အမှတ်1က့်ထဲကဝိညာဉ်ဆိုတာဘဝတစ်တခုရဲ့အစဆုံးပဋိတန်တွေဝိညာဉ်စိတ်ကိုခေါ်ပါတယ်။နာယုဆိုတာနာဆိုတာစီတစ်သိမ့်နာကိုခေါ်ပါတယ်။ရုပ်ဆိုတာရုပ်တရားကိုခေါ်ပါတယ်။တာလာယေဒနာဆိုတာဆအာယေဒနာ မျက်စိနားနှာခေါင်းလျာ꼴စိတ်ဆိုတဲ့အာယတန6ပါးကိုခေါ်ပါတယ်ဖသဆိုတာတွေ့ ठी ပေါုံဆုံးတာကိုခေါ်ပါတယ်ဝေဒနာဆိုတာခံစားတာကိုခေါ်ပါတယ်ကောင်းတာလဲခံစားတယ်မကောင်းတာလဲခံစားတယ်အလယ်လအပြစ်လေခံစားတယ်နောက်ကနံပါတ်3ွက်တဏဆိုတာလူခြင်းတာရခြင်းတာတာယာတမတတာကိုခေါ်ပါတယ် ឧប াদান ဆိုတာဆွဲလန်းတာကိုခေါ်ပါတယ်ကမ္မဘဝဆိုတာပြုလုပ်တာကိုခေါ်ပါတယ်နောက်တစ်ခါနံပါတ်4ဇာတိဆိုတာဘဝတည်းရဲ့ပထမဆုံးယုံ nant ခန္ဓာတို့ဖြစ်ပေါ်တာကိုခေါ်ပါတယ်တဏီအဖြစ်ปฏิတန်တွေတည်နေတာကိုခေါ်ပါတယ်ဇာတိဇရမရဏဆိုတာဥရာတည်တာကိုခေါ်ပါတယ်ဒါ ပဋိဆက်သမုတ်ပတ်ရေအင်္ဂါ32ပါအတိတ်ပဲဒါအကျဉ်းပါပဲအခြေခံအားဖြင့်ပြောတဲ့အတိတ်ပြပါပဲအဲ့တော့ဒီကနေ့ဥပုဘ္ဗာဒါဒါလောက်ပဲမှတ်သားပြီးတော့ဒါနောက်ပတ်ဥပုဘ္ဗာဦးစဉ်လိုအားလုံးသောဓမ္မချစ်ခင်သူတော်စင်များအပိုင်းလေးကိုဆက်လက်ပြီးတော့나 यु မှတ်သားကြရပါမယ်ဖြစ်ပါတယ် အလုံးသောဓမ္မချစ်ခင်သူတော်စင်များကိုစိတ်နှပြကြမ်းမာချမ်းသာစွာနဲ့သာသနာအကျိုးကိုတည်ဖို့ဆောင်ရွက်နိုင်ကြကုန်သောတရားတည်မြဲမြေနိုင်ပံတို့ဝင်ရောက်နိုင်ကြကုန်သည့်သာသနာပြုသူတော်ကောင်းသူမြတ်လောင်းများဖြစ်နိုင်ကြပါစေ။